ဒီနေ့ကတော့ဒီ Huawei Nova 12i လေးကိုမိတ်ဆက်ပြမှာဖြစ်တယ်ပေါ့နော်ဝယ်ယူရရှိနိုင်မယ့်အကြောင်းက black color ရယ်ပြီးတော့ကျွန်တော်လက်ထဲရောက်နေတဲ့အစင်းရောင်းရယ်ဆိုပြီးတော့ color နေအောင်ဝယ်ယူရရှိနိုင်မှာဖြစ်တယ် brand a internal memory 128GB ကို 3900 ကျန်နဲ့ရရှိမှာဖြစ်ပါတယ်ဆိုတော့ဒီ model မှာဆိုရင်ပေါ့နော် Google နဲ့ပတ်သက်တာတွေကိုသုံးချင်တယ်ဆိုရင်အရင် model တွေမျိုး Huawei ID ဖွင့်ပြီးတော့သုံးရတာမျိုးတွေ lighthouse software ထည့်ရတာမျိုးတွေကိုမလိုတော့ဘဲနဲ့ဒီသူတို့မှာ original ဘာလာတဲ့ accuracy ထည့်ရပဲMicro G ဆိုတဲ့ဒီ app လေးကိုဒေါင်းပီးလိုက်ရုံနဲ့ကိုသုံးချင်တဲ့ Gmail account လေးကိုထည့်ပြီးတော့သုံးလို့ရမှာဖြစ်တယ်။ Google နဲ့ပတ်သက်တဲ့ app တွေအကုန်လုံးကိုဒေါင်းလောဆွဲပြီးတော့သုံးလို့ရမှာဖြစ်တယ်ပေါ့နော်။တကယ်လို့ကိုကဒီ app တွေအားလုံးကိုဒီ Play Store ကပဲကိုကဒေါင်းချင်နေဆိုရင်လည်း Gbox ဆိုတဲ့ software ရရင်တစ်စင်းဒီ Play Store ကိုအသုံးပြုလို့ရမှာဖြစ်တယ်ပေါ့နော်။အခုနောက်ထွက်တဲ့ Huawei model တွေမှာဆိုရင် Google ရဲ့အသုံးပြုတဲ့လူတွေအတွက်ဆိုရင်အရင်တော့လောက်မခက်ခဲတော့ဘူးပေါ့နော်။လိုလေကူနဲ့အဆင်ပြေပြေအသုံးပြုလို့ရလာမှာဖြစ်တယ်။သူရဲ့ဖုန်းရဲ့ဒီဇိုင်းကတော့ကန်ရတာကြစ်ကြစ်လေးလေးရှိပြီးတော့အကျန်းခံမဲ့ပုံစံမျိုးပေးရပေါ့နော်။အနောက်ဘက်အဒီအဝိုင်းပေါက်ထဲမှာဆိုရင်တော့108 megapixel main camera နဲ့2 megapixel depth ဆိုပြီးတော့ကင်မရာနှလုံးသက်ဆင်ပေးထားမှာဖြစ်တယ်။ဆိုတော့တကယ်လို့ကိုရောပုံနေပါရိုက်မယ်ဆိုရင်တော့1828 1080ကိုစွန့်စွဲပြီးရိုက်လို့ရမှာဖြစ်တယ်။ဗီဒီယိုရိုက်မယ်ဆိုရင် 1080p ကို 30fps နဲ့ရိုက်လို့ရမှာဖြစ်ပြီးတော့တကယ်လို့ကိုဗီဒီယိုရိုက်နေတဲ့အချိန်မှာဒီဇုံးနေပါရွှဲမယ်ဆိုရင် 1828 နောက်ထပ်8ဆအထိကိုဇုံးဆွဲလို့ရအောင်မှာဖြစ်တယ်ပေါ့နော်ဆိုတော့ဒီ speaker ကတော့တစ်လုံးနဲ့ပဲအသုံးပြုပေးထားတယ် fingerprint ကလည်း power key နဲ့အတူတူပဲပေါ့နော် side fingerprint ကိုအသုံးပြုပေးထားမှာဖြစ်တယ်ဖုန်းရဲ့ display size က 6.7 inch ရှိတယ်အလဲမှာဒီ selfie camera အတွက်အပေါက်လေးပါတယ်ပေါ့နော် selfie camera ကတော့ 8 megapixel ပါဝင်လာမှာဖြစ်တယ် IPS LCD display ကိုအသုံးပြုထားတယ်ဒါပေမဲ့သူကဒီall in on display လို့ပါ ori လေဒီမှာတွားပြီးတော့ထားလို့ရအောင်မှာဖြစ်တယ်90ရဲ့ရမှာဖြစ်ပြီးတော့1080x2388 pixel ပါရှိလာမှာဖြစ်တယ်ပေါ့နော် performance ဘက်မှာတော့ strut တကွင်ရဲ့680ဟိုမှာ10နာနိုမီတာကိုသုံးပြီးထားမှာဖြစ်တယ်ဆိုတော့ကျွန်တော်ဒီ sami ဆော့ကြည့်တာပေါ့နော် pubg ဆော့မယ်ဆိုရင်တော့ graphic ကို smooth ထားမယ်ဆိုရင်တော့ frame rate ကို high ရမယ် mobile legend ဆော့မယ်ဆိုရင်တော့ frame rate က super graphic က ultra အထိထားပြီးတော့ဆော့လို့ရမှာဖြစ်တယ်battery MAH က 9000mAh ပါတယ်အပြင်သွင်းမယ်ဆိုရင် 40W RTMS နဲ့ပါတယ် 0 ကနေတော့မှ 62% လောက်အထိကိုအသွင်းမယ်ဆိုရင်တော့နိုင်ခွဲဝင်းကျင်လောက်ပဲကြာမယ်လို့တော့သူတွေပြောထားတယ်ဆိုတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်တဲ့ဗီဒီယိုတွေမှာကျွန်တော်တို့ပြန်လည်ဆက်တွေ့ပါမယ်